ဟင်းလျာမျိုးစားပေါင်း100ယောက်ရရနိုင်တဲ့အမေဇင်တိုင်းဖူးဆိုင်လေးဟာ2016ခုနှစ်ဧပြီလကတည်းကစတင်ခဲ့တာဖြစ်ပြီးလမ်းမတော်မြို့နယ်ဖုံးကြီးလမ်းမှာဖွင့်လှစ်ထားတာပါဟင်းလျာမျိုးစားပေါင်းအများကြီးတွေကချွေရောင်ပစုံဟင်းလျာဘလို့ချက်ပြုတ်မလဲဆိုတာကိုအမေဇင်တိုင်းဖူးဆိုင်လေးကနီးပြီးလမ်းပြလုပ်ပေးမှာပါချက်ပြုတ်ကလွယ်ကူတဲ့ချွေရောင်ပစုံဟင်းလျာအတွက်အရင်ဆုံးပစုံကိုကောင်း
ကြည့်ပါလေ။ဟောအဲ့တော့ကျွန်တော်ကြည့်ကောင်းမယ်။အနေထားလောက်ဖြတ်တယ်ပြီးလို့ရှိရင်ဖိုက်ခွဲတယ်နော်။ဖိုက်ခွဲတယ်ပြီးရင်အညစ်ကြေးတွေတက်ဆန်လိုက်တယ်ပေါ့။ဟုတ်ကျော်တော့မယ်ဆိုလို့ရှိရင်တော့ဗန်နေမှာထည့်တယ်ပြီးရင်ချုံမှန်နေတဲ့တခြားချုံကိုစီမွေးလို့ကောင်းရပါတော့။အဲ့ဒါထည့်တယ်ပြီးရင်ကောထည့်တယ်နင်းဟုတ်စီကျော်တယ်။အနေကကျွန်တော်ဘာမှမအောင်ထောပတ်ပါလေ။ပြီးရင်ချစ်သူမင်းစင်လာပါလေ။ပြန်အရာအရှုံမှန်ရတာနည်းနဲ့တူမတူစော်ပါတယ်ပြန်စကြပါတယ်အရှုံမှုန်ပါတယ်အစတားမှုန်ပါဟုတ်အဲ့ဟာချွေးရောင်ပစုံဟင်းနေရာနေ့လေစာညစာရီစားသုံးတဲ့အခါမှာဖဖေးနဲ့တွဲဖက်စားသုံးနိုင်တယ်လို့တငယ်ချင်းအပေါင်းအသင်းတွေနဲ့ဘီယာဝိုင်းဖက်တောက်ကြတဲ့အခါမျိုးမှာလဲလိုက်ဖက်ညီတဲ့အစဉ်ပြေစေမဲ့ဟင်းနေရာတစ်မျိုးဖြစ်ပါတယ်အမေစင်တိုင်းဘူးဆိုင်အနေနဲ့ကတော့တက်ချင်းလက်ဆက်မှုကိုအဓိကလေးထားတဲ့အပြင်စားသုံးသူတွေရုံမသွားအောင်အမြဲပြင်ဆင်နေတဲ့အကြောင်းလဲဆိုင်မဲချင်းကိုကျော်တီဟာကပြောပြခဲ့ပါတယ်ကျွန်တော်အမြဲတမ်းမန်ယူကိုအမြဲတမ်း update လုပ်နေတာဒါကြောင့်အမြဲတော့ကျွန်တော်တို့ changes တော့လုပ်နေပါတယ်ကျွန်တော်ဒီပေါ်တော့လူကြိုက်နေမန်ယူလေးကိုကျွန်တော်ဖယ်ပေးပြီးတော့ဒီထက်ပိုပြီးလူကြိုက်များမဲ့ဟာတယ်အမြဲတမ်း add လုပ်နေပါတယ်ခင်ဗျာဟုတ်